Okay, mingla ba. Kono na me ya lo ujo jo we lo kho ba de. Aku yauk ni de dia ga lo chai dau ji de kon phit ba de. Takay so yin chai dau ji de kon na sin si da bo. Da auk chai dau bo. Ji de kon lo kho ba de. Auk chai dau ji de kon ma ma da ji de kon go nyana mu chi lai yin. Ba be a cha so ji de kon bo. Di ji de kon be na ma lo that's it da tho lo de set yong si ba de. Di ji de kon ga lo a sin lai အကြီးဆုံးကြီးတကောကတော့တော့ပုံမှုရှိနေတာပေါ့နော်အဲဒီဂျိုင်းနောက်ကြီးတကောကိုဘယ်လိုလာလဲဆိုရင်ကျွန်တော်တို့တောင်ကြီးကလာမယ်ဆိုရင်နန်းဆန်အထိနှစ်နာရီခွဲလောက်ကားမောင်းရပါတယ်နန်းဆန်ကနေပြီးတော့ဂျိုင်းနောက်ကိုလာမယ်ဆိုတော့သုံးနာရီကြာကြာလေးကားမောင်းရပါတယ်အဲဒီကြီးတကောကိုအခုကျွန်တော်ကဒီတောင်ကြီးမှာရှိတဲ့ဓာတ်ပုံဆရာတွေကိုကျွန်တော်ကအခုအလဲတို့ဓာတ်ပုံရိုက်လို့ရအောင်လိုက်ပို့ပ
ဒီကွန်လာတာစိတ်တိုင်းအခုဒီမကြသေးအောက်ဆင်းကြည်လာပါဘုရားကမောပန်းမှန်တမရပြပြောက်သွားပြီးတော့မှစိတ်တဲ့အရန်ကြည်လို့ရှင်လာပြီးပြောရှင်ပြီးပါလေဗျာဒီကွန်ရတာအရန်ပြောက်တယ်ဗျာတခါမှလာငုံမရိုက်ဘူးသူဒီကြံဒီကြံတော့ပရမသုံးရောက်တာဗျာအဲဟိုမှာတွေ့နေရတဲ့နှစ်ယောက်ကတော့ဟိုမှာကိုစိုင်းတင်းနဲ့ကိုတင်းဆွေအဲသူတို့ကတော့ဗီဒီယိုရိုက်တဲ့လူတွေပေါ့အခုတော့သူတို့ကဒီမှာဂျေဒီကွန်
လက်ရှိရောက်နေတဲ့ချိုင်းနှောင်းရေတခုနဲ့အလားပါတော့မြင်တွေ့နေရတဲ့ဘက်အရန်ကိုလာပါနေပါတယ်ခင်ဗျာဒီတောင်ကြီးမြို့နဲ့ဆိုလို့ရှိရင်ဒီချိုင်းနှောင်းရေတခုဟာတိတ်ပြီးတော့မှဝေးပါဘူးဒါကြောင့်မလို့ဟလာဓာတ်ပုံဆရာတွေကလည်းဒီလိုလှပတဲ့ချိုင်းနှောင်းရေတခုကြီးစီကိုလာရောက်ဖို့ဖိတ်ခေါ်ပါတယ်ကျွန်တော်တို့နိုင်ငံမှာအခုလိုမျိုးလှပတဲ့ရေတခုနဲ့ညာကြီးရှိပါတယ်ရှမ်းပြည်နယ
ไอ้เนาะเออจนเราไม่ช่วยเนี่ยยีดกงก็ลาเลยจีเนี่ยสวยเนาะโควิดก็ยอกาจีปีตัวเองลาเลยผู้ไปบาดเลยเออหลังคืออย่างเนี่ยก็เดี๋ยวหลังเนี่ยกำมาลุลงกำมาเลยบาดใจมันไม่ชิวอ่ะเราเจ้าเนี่ยยีดกงเฉยที่กูอันเนี่ยลาลุยาบาดเลยไอ้ที่มาเออนี่เลยจะซาดเอาไปแล้วใจเราเยอะกว่ามาบ้านที่ลุยาบาดเลยเออจนยาวยาเอง นั่นสามารถพูดนานเลยที่ชุมนายหอเดที่เนี่ยที่ชุมนายหอเดเนี่ยส่วนใหญ่ชิบาร์เลยไอ้หอเดมาเตะบีโร่เดมส่วนใหญ่หอเดมาชีเร่ลูกแก่ไก่เดียร์เนี่ยบีโร่ที่ยืนกูเนี่ยไล่ผู้ไปบาร์เลยที่ชุมนายหอเดกูพบเจอเสียชีวิตส่วนใหญ่เนาะตัวยาโก้เลี้ยงาตัวยาโต้โลชาวตัวยาโก้ของพบเสียบีโร่พวกเงินลุยยาบาร์เลยที่ชุมนายหอเดมาเนี่ยสามารถไปพบเจอกูอาการไม่ต้องสั่งบีอินโดที่ใจน้องยืนกูเนี่ยต้องนายเป็นกูอยากเสียงลาลุยยาบ
Lai Yau Jabu Dwe. Team Yang Ho Diyan Yuma Chuzuni Wa Re.